အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ YouTube channel အနေနဲ့ပြီးတော့အားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်ကစာကိုကိုယ့်ရဲ့နောက်ကိုဘယ်လိုမျိုးပို့လို့ရမလဲဆိုတော့အကြောင်းပြောပြသွားမှာဖြစ်ပါတယ်ဆိုတော့ Inshot application တွေကိုကျွန်တော်တို့စပြီးတော့ဝင်ရအောင်ပြီးတော့လည်းကျွန်တော်တို့ကဒီမှာ create new တွေကနေပြီးတော့ video ကိုထောက်လိုက်ပါမယ်ပြီးတော့ကျွန်တော်တို့ကဘာလို့ဖို့လို့လဲဆိုရင်ဒီမှာဒီ project ကိုတော့မဲ့ project file ကို click တစ်ချက်ထောက်ပေးလိုက်မယ်ပြီးတော့လည်းဒီမှာအမှန်ချက်လေးကိုထောက်လိုက်ပါမယ်ပြီးတော့ကိုလိုတဲ့စာကိုဒီကနေပြီးတော့ရဲထပ်ပြရမှာဖြစ်ပါတယ်ဒီ text ကိုထောက်လိုက်မယ်ပြီးတော့ text ကိုထပ်ပြီးတော့ထောက်ပြီးတော့ဒီမှာကျို့တို့ကျန်တဲ့စာကိုဒီလိုမျိုးရေးလို့ရပါတယ်အမှန်ချက်လေးကိုထောက်လိုက်ပါမယ်ပြီးတော့လည်းဒီထဲကနေပြီးတော့ကိုယ်စစ်ကြိုက်အရာကိုပြန်ပြီးတော့ပြောင်းလို့ရပါတယ်မပြောင်းတော့ပါဘူးဆိုတော့ဒါလေးကိုကျွန်တော်ကအဆုံးထိဆွေးဆိုင်လိုက်ပါမယ်ဒီမှာဆိုတော့ရပါပြီပြီးတော့လည်းကျွန်တော်ကဒါကိုအမှန်ချက်ပေးလိုက်ပါမယ်ပြီးတော့လည်းကျွန်တော်တို့ကဘာလို့ဖို့လို့လဲဆိုရင်ဒီမှာအပေါ်က save ကိုထောက်လိုက်ပါမယ်ဒီမှာ save ကိုထည့်ပြီးတော့ထောက်လိုက်ပါမယ်နောက်ကိုပြန်သွားလိုက်ပါမယ်ပြီးတော့လည်းကျွန်တော်တို့ကခုနအစာကိုနောက်ကိုပို့မှာဖြစ်တဲ့အတွက်ဒီမှာဗီဒီယိုကိုထည့်ပြီးတော့ထောက်လိုက်ပါမယ်ဒါပါ new ကိုထောက်လိုက်ပါမယ်ပြီးတော့လည်းကျွန်တော်တို့ခုန save လုပ်ထားတဲ့ဗီဒီယို file ကို click တစ်ချက်ထောက်ပြီးတော့ဒီမှာအမှန်ချက်လေးကိုထောက်ပေးလိုက်ပါမယ်ဒါဆိုရပါပြီဆိုတော့ဒီမှာကျွန်တော်တို့ထပ်ပြီးတော့ကြည့်အောင်ဘေးကနေပြီးတော့ဘေးနဲ့စပြီးတော့နောက်ကိုပို့ချင်တာလေဒီကနေပြီးတော့ဒီလိုမျိုးရွေးပေးရမှာဖြစ်ပါတယ်ကျွန်တော်ကဒီကနေပြီးတော့စပြီးတော့နောက်ကိုပို့ချင်တာဖြစ်တဲ့အတွက်ဒီမှာနောက်ကိုပြန်သွားလိုက်မယ်ပြီးတော့ PIPP ကိုထပ်ပြီးတော့ထောက်လိုက်မယ်ပြီးတော့လည်းကျွန်တော်တို့ကဒီမှာဒီခုနငကိုမူရင်တုံထားတဲ့ project file ကို click တစ်ချက်ထောက်ပြီးတော့ခေါ်လိုက်ပါမယ်ပြီးတော့လည်း feed ဖြစ်တော့အောင်ဒီမှာ feed လေးကိုထောက်လိုက်ပါမယ်ဆိုတော့ရပါပြီဆိုတော့ဆက်ပြီးတော့တွားရအောင်ဒီကနေပြီးတော့ပို့ချင်တာဖြစ်တဲ့အတွက်ဒီမှာဒီလိုမျိုးလုပ်ပေးထားတယ်ပြီးတော့ဒီမှာ split ကိုထောက်လိုက်ပါမယ်မလို့ချင်တဲ့အပန်ကို delete လုပ်လိုက်ပါမယ်ပြီးတော့လည်းကျွန်တော်တို့ကဘာလို့မှလဲဆိုတော့သူ့ကို background ဖြတ်ပေးရမှာဖြစ်ပါတယ်ဒီမှာဒီကနေပြီးတော့ background သူ့ရဲ့ background ကိုဖြတ်လိုက်ပါမယ်ဒီလိုမျိုးဖြတ်လိုက်ပါမယ်ပြီးတော့ပြန်ပြီးတော့ကြည့်အောင်အားလုံးလည်းအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်ကျွန်တော်ရဲ့ YouTube channel ကိုလည်း like and subscribe လုပ်ပေးသွားဖို့မမေ့ပါနဲ့ဟုတ်ဗျ